con chế này bây giờ này cứ sắp quê con cái cô chị đó cô nghe pin này không chưa ba cái gì vậy không cô chị nghe pin cô nghe pin này cô cầm pin nào cô đi đâu phải phải cô có phe khác đâu phe gì xí vào đây này ngái à, nếu mà muốn ăn hạt đậu mà thì nếu sao vậy ngái à? À, bữa nay mình ăn gì? Nếu bây giờ mình ăn đậu lão, bây giờ tăng lên cái hàng rồi chúa đi chăng không nào về lão về cô lão mày ok mày bắt đầu đây con này quá con này con này cái nào rồi con này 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 ได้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 
Hey, are you back? Let's do. Hey, come on, let's do, baby. Hey, love you, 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 baby. Okay, yeah, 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 เอาป่ะนะเนี่ยเปเป้เลวเสียแล้วเปเป้เลวลีเว้เลยสุเปเป้เลวเสียแล้วเอาไปเถอะเอามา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 เอาม
ညီညီကြည့်ပဲညီညီကြည့်လိုက်ကြည့်တဲ့လူရဲ့ကပလူးနဲ့ပြနေကပလူးနဲ့ကိုငါပြီးပါလို့အဆောက်အအောင်မှာလက်ညောင်းလို့မလေးကလာတဲ့ဘယ်လေးကိုဆက်ရွာတဲ့လီးပဲလို့ဘာလို့မှလီးပဲအောင်ဟောင်းလေးอ่ะအဲဒီကောကောင်းနေမဲ့ဘယ်လိုလဲอ่ะအဲအောင်မကောင်းလေးอ่ะငါဆက်ရအဲ့ခန်းနေမဲ့ပြောခဲ့မှသာဘာလို့ဆက်အောင်ဆိုဘယ်လေးရောက်ချုံးမမနေတော့ဘူးလေဘာလို့ဆက်ရလဲလို့ဘယ်လေးရုံသားကြီးလမ်းချုံးမမနေတော့ဘူးလေကဲအမကတော့တူအဖြစ်ပါပြီလို့နင်ကဒီလိုอ่ะတိုက်မမြင်အောင်အော်မင်းအော်အဲ့လိုမဟုတ်ဘူးဘူးလိုက်တယ်ငါလိုက်ဟုတ်လားစောက်ဖို့လုပ်ငါလိုက်မလို့ငါဆေးရပါဘူးကဲကိုငါပြီးရှာတော့သွားတယ်ဘယ်လိုပဲဟုတ်ပါဘူးကဘူးဘကသာပြန်ပြန်ရပါဖြစ်ပါတယ်ဟုတ်ပါ့မလားဟောမလေးပဲပါဘာဝဆောဟောရရရတယ်နော်ညီကိုနေဟောဟောဒီကောမဘူးလို့လောက်ကြ
ဘုံလေးဖြစ်ပါတယ်ဝင်းအဲတလုံးပေါတော့ပါပြီဝင်းဆဲလို့ရပါဘိုးတူးရှိပါပြီဘိုးတူးကပလူဘက်ကဖိုးမလေးဘက်ကတူးဖြစ်ပါတယ်မလေးဖုန်းနံပါတ်ပေးတာဗလားလဲအခန်းလာရှင်လို့လဲမမနိုးတိုက်ရှင်လို့လဲအဘေးလေးနဲ့ပဲထည့်ပါလာပါလေခင်ဗျာဟောပါလေခင်ဗျာကိုနပီရဲအားကောင်းနေတယ်နော်ဘယ်လိုမှစင်လို့မရပါဘူးနော်ဘွဲရတော့ကြပါလေခင်ဗျာကြပါလေအရှင်ကြီးရောခြေလိုက်လေကိုမိုးရတော့ကြပါလေကြပါလေကြတာဟိုရောဝေးရောဖိုက်တူရှိပါပြီဖိုက်တူရှိပါပြီကိုငပီဘက်ကဖိုက်ပါဟောပါဘူးရံမလူရံမလူကပ်လူကပ်ဘူးဘက်ကဖိုက်ကိုဘီဘက်ကတူရှိပါတယ်ငါကငါကြီးရဟန်ရတိုင်းဘလို့မလို့ပြင်ပါလေအဖားလေးရရရမပြောဘူးကြပါဘူးစစ်တူးရှိပါပြီစစ်တူးရှိပါပြီအဖားလေးလာရမပြောဘယ်လေးကိုလမ်းမှာတွေ့ရင်ကားနဲ့တိုက်မယ်လေလူလေဘလူတိုက်ပါလေကြီးကွေကြီးကွေနော်ကောမေဒီရတော့မဟုတ်ချောက်ပြောနေတယ်你來吹唱的不是不是要別別別你們是別別你們丟住丟嘛哦哦別帶上來哦哦是啊奶奶這些了飛飛吧嘛我飛你了來輪你你你到寶來西來你要過米數變誒我跟別邊弄爆爆吧比他們弄爆爆吧比ပြန်ရောက်မှာငါဆေးလဲမှာငါကောင်မရှိတော့ဘူးကွာတပည့်ကြောက်လို့ပြီးတယ်အခုရှိရနည်းနည်းဖယ်ဖယ်ပါဟုတ်ကောဟဲ့မင်းမရှိတော့ဘူးအေးမိုးငိမ့်နေပါမရှိငါရေးတစ်ချက်မှန်တော့ရပြပါဘူးများ73ဖြစ်ပါပါပြီကပ်ဘလူးဘက်က7ဘုံကပြဘက်က3ဖြစ်ပါတယ်အေးချင်းပြပါပြီ။ချန်ပြောင်းတော့ရေဟိုဘက်ချန်ဒီဘက်ချန်။အေးချင်းပြပါလေ။ဒီမှာပဲနေခဲ့။ဒီမှာကျွန်တော်ကကျွန်ငါလာပြလိုက်ရော။အေးချင်းအေးချင်းပြပါလေ။ကြီးကွေရော။ဒီကျဲဆက်။တာတာတာ။တာပါလေ။ကိုပြရေတောက်လာအောင်မဲ့ပါကလေ။ရေဦးလေးကအမရေဦးကြီး။ဒိုင်းကြီးကြီးလေးအော်ပြပါလေ။ဒိုင်းကြီးကြီးလေးအော်ပြပါလေ။အေး83ဖြစ်ပါပါပြီ။အဲ့ဘယ်လိုလဲ။ကဲ။မောင်မင်းတို့ကတော့မောင်မင်းတွေကတော့ဟမ်။ပြီးထိုးပါပြီ။ကြာပါလားခင်ဗျာ။ 93 ဖြစ်ပါပါပြီ။ကပ်ဘလူးဘက်က9၊ကိုငံပြည်ဘက်က3ဖြစ်ပါတယ်။ပြောင်းဝေးပါလေ39ဖြစ်ပါပါလေစာပင်ကတော့ကုငံပြီးစာပင်ဖြစ်ပါလေ39သူတို့နှစ်ယောက်ကိုစီးတာသူတို့နှစ်မလို့ရပါဘူးသူတို့ကိုရှင်းမှရအောင်လက်လက်ရဲ့ကိုရတယ်တလုံးပောက်သွားပါပြီစီးတောင်းလာမှာအခုတခြားဖက်ပြပါကိုဘယ်လေးကောင်းတယ်လေဝဝန်ခါမှာပြင်လို့ပဲနော်မြန်မာလုံးကတော့ကောင်းပါတယ်။ပေညာလေးနဲ့ဆော့သွားပါတယ်။ကောင်းပါတယ်ခင်ဗျာထည့်သွားတာ။ရတော့လူကြီးရောမလူ။ဝေးတယ်ဝေးတော့ပါတယ်။ဖိုက်နိုင်ဖြစ်တော့ပါပြီ။အခုတစ်ချက်တော့ရှိ။အေးအယူမဲ။လိုက်လို့နေအောင်လိုက်လို့နေလေလေငါလည်းပါနေတော့ကိုမိုးမေးရတော့စဉ်းစားနေပါလေလို့ငါတို့ချဖို့ကိုငပိစာပင်ထိုးပါပြီတလုံးပောက်သွားပါတယ်ခင်ဗျာ69ကိုငပိစာပင်တလုံးပောက်သွားပါတယ်69ဟောတဲ့နေပါသေးတယ်ဝင်ပါခင်ဗျာပိုက်ထိပ်ပြီးပြန်ဝင်ရပါတယ်
တော့ပြီးစာပြင်ထိုးပါလေဘယ်ထိုးလာတော့ညာတို့ကိုတော့သွားမှာဘယ်လေးနဲ့ပဲတတရာထိုးရတယ်ဒီကဆောင်နေတာလို့ကြီးတော့包完了，包完了，怎么样？拆完了。包完了。来吧，来吧，喂。一刀不拿拿了，一刀不拿拿了，喏。谁呀？那阿姨打的。你有啊？မမူကြီးမမူကြီးကတော့မမူကြီးအလိုက်တဲ့လူကမမူကြီးကြည့်ချင်လို့ပါတဲ့ဒီပါအလေးရောင်နေချင်းပါလားထိုင်ပါမမူကြီးမမူကြီးကပတ်သက်နေမမူကြီးမမူကြီးကပတ်သက်နေတားနိုင်လွယ်လေးလွယ်လေးလွယ်လာတယ်ဒီမှာလူကြားရမှာမဟုတ်ဘူးလေမမူကြီးနောက်တည်းလိုက်ရသွေးချင်တယ်လူသွေးချင်တယ်လို့ပြောလဲဟောမမူကြီးလိုလဲမမူကြီးว้าวกองหนึ่งเนี่ยเพียงอะไรเนี่ยโอ้ยเกลี้ยงเดียวล่ะบาลูกผู้หญิงไล่อยู่เอ้าแต่จีนี่เสิมจีล่ะไอ้เราเดียวล่ะကောင်းနေရထဲ့ပါတာကောင်းနေရဟောကောင်းနေကောက်သွားတာဘယ်ညာလေးနဲ့ပဲကောင်းသုံးမဲကောင်းသုံးမဲကောင်းပါလေကောင်းသုံးမဲဒါပဲ79ဖြစ်သွားပါပြီကိုငပိဒါအိတ်ကောင်းနေတယ်ကိုငပိဘက်က7ကပလူဘက်က9ဖြစ်ပါတယ်ဖယ်လီရှာကာကာမလို့ပါနဲ့လေ မမူကြီးမမူကြီးဘယ်တော့နိုင်ပါကြီးလဲမင်းနေပါလေပရိသတ်တွေကအနေအနေအနေမိမခေါ်နေပြီလေအနေမိမခေါ်နေတယ်အင်းညဝလည်းလည်းပတ်သက်နေမပြေးပါဘူးတဲ့အင်းညဝလည်းလည်းပတ်သက်နေမပြေးပါဘူးတဲ့ဒီမှာလာလောင်းနေတဲ့ဦးလေးတဝင်းနေတာမောင်မကြီးနဲ့အနေနဲ့ဆရာနဲ့တူတူတော့ဒီဘပီဇက်ပွဲအင်းစကားငါရတယ်နှစ်နှစ်တပေါက်ကျော်ပဲစာပင်အိုးပင်နဲ့ဘာပဲလို့လဲเสียอาตักขะจ้าเว้ยเสียอลุ่นแล้วลงอาตักขะจ้าลุ่ยอ่ะตักขะจ้าเฮ้ยอยู่มั้ยนี่อายุบ้าก็พลันเลยอายุ97ဖြစ်ပါလေသူကတော့ကပူးဘက်ကစာပြင်ရအောင်ပါဘီကျပါဦးညာ79ပြင်ဖြစ်တော့ပါလေသူငပူးဘက်ကစာပြင်ပြန်ရတော့ပါလေเออ ayu me เฮ้ဘူဒီရမှာဟိုကကပ်ဘူးဘက်က9ငါဘူးဘက်က7ဖြစ်တယ်ဟောပါလေမြန်ဟောပါလေဟောပါလေဟောပါလေတောင်းတောင်းဖြစ်ပါလေရေခဏတောင်းပါမယ်8 9ငါဘူးဘက်က8
တပ်ဘူးဘက်ကနိုင်ပြပါတယ်နော်ပရိသတ်တွေရနော်ဘုံကြီးပရိသတ်တွေးကြည့်နေတယ်ဘုံကြီးဘုံကြီးဘုံကြီးပရိသတ်တွေးကြည့်နေတယ်ဓမ္မအနေနော်အနေဘယ်ဝန်းနော်နေနေမူကြီးတဲ့တဲ့ဝဲစီတဲ့ဝဲစီရတော့တဲ့ဘဲကောင်းလေးတွေကောင်းပါလားကွာကောင်းပါလားခင်ဗျာသူမပြီးလက်ချက်ကြီးရတော့လုံလုံးပါလေနိုင်အိတ်ဖြစ်ပါတယ်ကပ္ပလူဘကစာပင်ပြန်ရတော့ပါဘူးကမင်းရောက်ပြောင်းမရောက်ပါဘူးကမကွာတော့ပြီးတော့ဟောပါဘာရိုက်လဲဒီနေ့ပဲထူပါတယ်မားရယ်နော်မားရယ်နာမို့ကိုနေလို့ဘီလာချက်ကြီးကလုံလုံးပါလေကဘူးကတတရာကောက်ထားပါလေတိုင်ထီးတွေပါလက်အိတ်ဖြစ်တော့ပါပြီကဘူးကလက်ဘူးကဘီကအိတ်ဖြစ်ပါတယ်တိုင်အောင်တိုင်အောင်ရေတောက်ရေတောက်နားမယ်နော်ဒီချမ်းကငါအလီကိတ်ကောင်းပါတယ်နော်ကဘလူးတရဝင်းလေကောင်းပါတယ်လို့ကဘလူးကလေဒီပွဲရတဲ့ဝဲဖြစ်သွားနိုင်လေမင်းကဲအမကတော့11 8ဆိုရဲအမကတော့ရရှိသွားပြီနော်ဟာယူပါလေကောင်းပါလေကွာဟေးတော့ရပါလေနိုးဒီမလေးဟောကဲမကတော့အဲ့ကပလူဘက်ကတွဲကိုမပြီးဘက်ကတော့အိပ်ပါတော့နေရာယူပါလေဝေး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 ကဲဝေးပါလေနော်ကပလူ7ဆိုတာဒီလိုနေရာဝဲလေဘယ်မှာလဲဟုတ်လားနေရာကောင်းတယ်နေရာယူပါကဲအေးနေရာပါလေအဲဟိုလေကောင်းပါနော်ရတယ်ကပလူရဲ့ခြေဝန်းလေးခြေဝန်းနဲ့ခတ်တယ်လို့ဒီအဲ့ဒီဒီမှာမဟုတ်ဘူး။ဘယ်လိုလဲ။ဘယ်လိုလဲ။ဟောမရှိပါဘူး။ဒီအဲ့ဒီဒီဝင်ရရေတူတူပူလာရမဆိုင်။ဟုတ်ကဲ့။ဟောအေးဆိုရအမကိုရောက်သွားပါပြီနော်။ဒီအဲ့ဒီပါ။ဟေး။ပေါ်လိုက်ပေါ်ပေါ်ဘလူးပေါ်ပါမင်းလိုက်ပေါ်ပါဟုတ်ကဲ့ဒါလေးမြင်လားကဲ point 8ဖြစ်သွားပါပြီနော်ကဘလူးကတော့ point ဆိုရအမကိုရရှိသွားပြီ play ဒီကူစီးတပွဲမရဘူးနော်ကိုစီးတပွဲမရဘူးကဲ8 point ပါနော် 8 point ကကြီးဘက်ကယူလို့မရတော့ဘူး။ 9 point ဆိုတော့အဲ့ရောက်သွား point ရောက်သွားဆိုတော့ယူလို့မရတော့ဘူး။အဲ့ဒီကလား Hey! မယမ်မယမ်အောင်ကျော်ဟောမယမ်ဘယ်လေးအောင်ကျော်မကြီးဘယ်ရောက်လဲ။အောင်နေကျန်တာပါလေဒီမှာ။ဒူးဒူးရတာကွဲသွားပါပြီလို့ကျွန်တော်နဲ့ကကွဲသွားပြီလူစုတွေ။အဲ့ယူပါ။ရှင်းကွင်းမှာ Hey! ဒီမှာယူလိုက်။ကဲ။လမ်းဆင့်ပါတော့။ 1 point!ကဲ1 point 1 point ဟာလား1 point
ว่าไปว่าเล่นไม่ไหวก็จะไปเนาะไปหัวเนาะนี่เนี่ยซอยหนีเนี่ยหัวหนีอ๋อแล้วมันแล่นออกก้องมาเลยก้องไอ้ชิโก้มาลูกเมียไอ้หมามายิงยิงอยู่เนาะมันจะมาแล้วมั้งนับวิสาวิทุนได้ป่ะพี่นับวินับวิพอวะ如果待会儿你老板，你那么好呢？没开着。好路没？这，你这样路呢？哟，像我哥大大压力啊，哥看路啊，来呀，你太少了，没人收。好路没？加完了。哎，哎，哎，好乖，好乖，说了，那我要求高了，喏。没跑，没跑，没跑。给，我们被捉到了。来，哎，关门，别关门啊！快点，快点，干什么？啊？到了。到了，这边还比我们呢。哎呀，你来嘛？你来嘛？就弄那个。哎，弄。来，干嘛被他？好乖啊，好乖，我摸呗。俺那个弄来了，公家公道。没没，这边有那边，公道去那边干。哦，来他妈别那边。来了呢，那里。完了，过哦哦了，弟弟，我一边好嘞。哎哎哎！啊！你拿多少块？切开了，进来要你。哎，快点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 ，我摸了，我摸，跟那比啥呗？跟那比也好，不要玩，哦，不要怪。我摸，我摸，不要来进来呗。哪里？大呗，大呗吧。啊啊啊不对，不对，你也不对，不对，我都要压没了，怎么抓不着？哎，都啊，这个，你看，刚刚我们那小伙子，没好不？他没弄好，我咋没弄好？你说？哪里？哦，哪里？呀，俺这个俺这个，俺们厂里还没上没？要白了。俺们还没上，厂里还没上没？哦，厂里还没上。给，不要，别收了，俺都拍不了你话。